ဆိုင်တိုင်းဒေသကြီးတမူမျိုးရင်အသက်၉နှစ်ပြည့်ပြီး၁၂နှစ်မကျော်သောကျောင်းသူများအားတိမ်ကောင်းကင်ဆာရောဂါကာကွယ်ဆေး HPV ထိုးနှံနိုင်ရေးလုပ်ငန်းနေနိုင်အစည်းအဝေးကိုစက်တင်ဘာလ13ရက်နေ့နဲ့9နာရီအချိန်ကတမူမျိုးအမှတ်၄အခြေခံပညာတက်တန်းချောင်းဘဘောဖမ်းမမှာကျင်းပပြုလုပ်ခဲ့တယ်ဆိုတာသိရပါတယ်။လုပ်ငန်းနေနိုင်အစည်းအဝေးတွင်တမူမျိုးနယ်စီမံအုပ်ချုပ်ရေးဘွဲ့ဥက္ကဋ္ဌဦးအောင်ကျော်မူကတိမ်ကောင်းကင်ဆာရောဂါသည်ဘဝတဝန်း၌ရှိသောအမျိုးသမီးများတွင်စရုပ်ထဖြစ်ပွားမှုအများဆုံးရောဂါဖြစ်ပြီးဖွံ့ဖြိုးဆဲနိုင်ငံများတွင်ဒုတိယမြောက်အဖြစ်များဆုံးနှင့်သေဆုံးမှုအဖြစ်များဆုံးရောဂါဖြစ်ကြောင်းမြန်မာနိုင်ငံတွင်လည်းအမျိုးသမီးများတွင်ဖြစ်ပွားမှုအများဆုံးနှင့်သေဆုံးမှုအများဆုံးရောဂါဖြစ်တာကြောင့်အကျုံးဝင်သောအမျိုးသမီးအားလုံးကာကွယ်ဆေးထိုးနှံနိုင်ရေးအတွက်သက်ဆိုင်ရာဌာနများပညာရေးဝန်ထမ်းများနှင့်ရပ်ကွက်အုပ်ချုပ်ရေးမှူးများအားလုံးပူးပေါင်းပါဝင်ကူညီဆောင်ရွက်ပေးကြခြင်းလိုကြောင်းပြောကြားခဲ့ပါသည်အဲဒီနောက်တမူပြန်ခေတ္တကျမ်းမာရေးဦးစီးဌာနမှူးဒေါက်တာသိန်းနိုင်ဦးကတရင်ကောင်းကင်ဆာရောဂါကာကွယ်ဆေး HPV ထိုးနိုင်နိုင်ရေးဆောင်ရွက်နည်းလုပ်ငန်းစဉ်များအားပါဝါပွိုင်းဖြင့်ရှင်းလင်းပြောကြားခဲ့ပြီးတက်ရောက်လာကြသူများမှသိရှိလိုသည့်မေးမြန်းချက်များအားပြန်လည်ရှင်းလင်းဆွေးနွေးပေးခဲ့ပါသည်။အဆိုပါတရင်ကောင်းကင်ဆာကာကွယ်ဆေးထိုးရန်အကျုံးဝင်သည့်2011ခုနှစ်စက်တင်ဘာလ1ရက်နေ့မှ2014ခုနှစ်ဩဂုတ်လ31ရက်နေ့အတွင်းဝေးဖွားသည့်အမျိုးသမီးငယ်များတနည်းအားဖြင့်အသက်၉နှစ်ပြည့်ပြီး၁၂နှစ်မကျော်လွန်သေးသည့်ကျောင်းသူများကိုစက်တင်ဘာလအတွင်း၌၎င်းပြင်ပရှိအမျိုးသမီးငယ်များကိုအောက်တိုဘာလအတွင်း၌၎င်းထိုးနှံရန်ရာထားကြောင်းသိရပါသည်။တရင်ကောင်းကင်ဆာကာကွယ်ဆေးထိုးနှံပေးမှုနှင့်ပတ်သက်၍တမူးခရိုင်ခေတ္တကျန်းမာရေးဦးစီးဌာနမှဒေါက်တာသိန်းနိုင်ဦးကယခုလိုပြောကြားထားပါသည်။ဟုတ်ကဲ့ကျွန်တော်ဒီနေ့အစီအစဉ်ကတော့ဒါအသက်၉နှစ်က၉နှစ်ပြည့်ပြီး၁၂နှစ်မကျော်တဲ့ကျွန်တော်ထိုးနှံပေးမှရှိတဲ့အင်္ဂလိပ်နယ်ပြောတောင်းချီပြုရဲ့ဒီလိုလိုချီပြုရဲ့ပိန်ကောင်းကင်ဆာယောဂါကာကွယ်ဆေးကိုခုနတော့ပြောင်းမှန်းနေတဲ့အချိန်မျိုးဖြစ်ပါတယ်။အဲ့တော့ဒီစီဝေးလို့တင်အားဖြင့်ကျွန်တော်တို့ဒုက္ခံတွေမှာရှိတဲ့အသက်၉နှစ်ပြည့်ပြီး၁၂နှစ်မကျော်တဲ့ကလေးတွေကိုစောစောစီးစီး HPV ပိန်ကောင်းကင်ဆာယောဂါကာကွယ်ဆေးခုနပေးခြင်းအားဖြင့်ပိန်ကောင်းနဲ့ပိန်ကောင်းကင်ဆာယောဂါကိုစီးစီးရောက်ရောက်ကာကွယ်နိုင်မှာဖြစ်ပါတယ်။ကျွန်တော်တို့တောင်းနေတဲ့ဆိုလို့ရှိရင်တော့တောင်းချီပြုတွေကိုကျွန်တော်တို့ကအောက်တိုဘာလ၁စက်တင်ဘာလမှာခုခုကြီးတင်ထားပါတယ်။နာပြီးတော့တောင်းပေါင်း24ကျောင်းရထားပြီးတော့စုစုပေါင်းတောင်းသူပေါင်း1552ခုကာကွယ်ဆေးခုနံပေးသွားမှာဖြစ်ပါတယ်။ဒီလူတို့အခြေပြုတော့ကျွန်တော်တို့ကအော်တိုဘာနာထဲမှာကာကွယ်ဆေးခုနံသွားဖို့ရထားပါတယ်။ကာကွယ်ဆေးတွေရောက်ပြီဆိုတော့ကျွန်တော်တို့တခါတဲ့ဒါတွေခုနံသွားဖို့ကျွန်တော်တို့ဆောင်ရမှာဖြစ်ပါတယ်။အဲဒါတွေထူးထင်းအားဖြင့်ကျွန်တော်တို့ကဒီ9နှစ်ကနေ12နှစ်အရွယ်ကလေးတွေကိုခုနံပေးခြင်းအားဖြင့်တော့ကျွန်တော်တို့ကအိမ်ကောင်းကင်ဆာကာကွယ်ဆေးကိုသောသောကြီးကြီးခုနိုင်ရေးဖိရောက်တာပေါ်နိုင်ရေးဖြစ်တဲ့အတွက်ဒီလိုသိရတယ်ကျွန်တော်တို့ကခုနိုင်တော့ဖြစ်ပါတယ်ဒါတွေကိုကျွန်တော်တို့ကတက်ဆိုင်ရာအကြောင်းကြီးတက်ဆိုင်ရာရက်ခွဲအုပ်ချုပ်မှုတွေရဲ့ဦးဝန်ကြီးမှုတွေကျွန်တော်တို့ကအောင်မြင်အောင်ဆောင်ရွက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တမူခံရဲ့တေယောင်းကင်ဆာကာကွယ်ရေးစီမံချက်လုပ်ငန်းအောင်မြင်အောင်ဆောင်ရွက်မယ်ဖြစ်ပါကြောင်းကျွန်တော်လည်းသိနေပါတယ်အဆိုပါလုပ်ငန်းညီနိုင်စီဝေးတို့မြို့နယ်စီမံအုပ်ချုပ်ရေးဘွဲ့ဥက္ကဋ္ဌခရိုင်ပညာရေးမှူးခိတ္တခရိုင်ကျန်းမာရေးဦးစီးဌာနမှူးနဲ့ကျမ်းမာရေးဝန်ထမ်းများ၊ကျောင်းကြီးများနဲ့ရပ်ကွက်အုပ်ချုပ်ရေးမှူးများတက်ရောက်ခဲ့ကြတယ်ဆိုတာသိရပါတယ်။ဒီသတင်းကိုတော့တမူးခရိုင်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကပေးပို့ပြန်ဆက်ထားတာဖြစ်ပါတယ်ရှင်။